အားလုံးပဲမင်္ဂလာပါဖြူပါရဲ့ favorite video လေးတွေကနေပြီးတော့ပြန်ပြီးကြိုဆိုလိုက်ပါတယ်ဖြူပါတကယ်တော့မနှစ်တည်းရပါတော့2019 April တည်းရဖြူပါ favorite video တွေမတင်ဖြစ်တာတစ်နှစ်ပြည့်တော့မယ်ဖြူပါပုံမှန်အပြင် favorite video အမြဲတမ်းတင်တယ်ဖြူပါ follow အဟောင်းတွေအကုန်လုံးသိတယ်ဒါပေမဲ့မနှစ်ကနည်းနည်းအလုပ်ကိစ္စလေးတွေရော personal ကိစ္စတွေနဲ့အကုန်လုံးအဆက်အသွယ်တွေပြတ်ပြီးတော့ဖြူပါ favorite video တွေကိုဆက်မလုပ်ဖြစ်တော့တာဒီတော့2020မှာပြန်ပြီးတော့လုပ်ပါမယ်အဲ့တော့ဖြူပါရဲ့အခု January favorite video လေးကိုစလိုက်ပါမယ်အရင်ဆုံး skin care favorite ကိုပြောပါမယ် skin care မှာဆိုလို့ရှိရင်ဖြူပါကအခု review လဲလက်တလုံးမှာပေးထားပြီးသားပါလဲဆိုလို့ရှိရင်ဖြူပါဒီ toner နဲ့ဒီ emulsion လေးကိုကြိုက်နေတယ်အဓိကတော့ဒီနှစ်ခုစလုံးကဒီနှစ်ဆောင်းတွေကနည်းနည်းအေးတယ်လေအေးတဲ့ခါကျတော့ဖြူပါတို့အသား6တယ်ပြီးတော့ဖြူပါဆိုခီးသွားစရာတွေအရန်ရှိတဲ့အခါမှာဒီလိုမျိုးမျက်နှာတိတတနဲ့ဟို6တဲ့အတွက်ကြောင့်ဖြူပါကြံတဲ့ဒီ moisturizing အခြားဟာတွေသုံးနေတာထက်စားလို့ရှိရင်အသားရည် hydration အတွက်က aloe vera ပစ္စည်းတွေကအရန်ကောင်းနေဆိုတော့ဖြူပါဒီနှစ်ခုကိုသုံးတာပါနော်ဆိုလို့ရှိရင်ကုန်သွားမှတော့အရန်ကြောက်တယ်ဘာဖြစ်လဲဆိုတော့ဒီ toner ကonly for hydration အဲ့တော့ hydration ကအဓိကအသားရည်အဆိုဓာတ်ကိုပြန်ဖြည့်ပေးတဲ့အတွက်ကြောင့်ပြောတော့မျက်နှာကဒီ toner သုံးပြရနဲ့ကြိုက်တဲ့ skin care သုံးကြိုက်တဲ့moisturizer လင်းကြိုက်တဲ့ mask ကိုကသူက ready ပဲအသားကိုလုံးဝ preparation လုပ်ပေးတာပေါ့နော်အဲ့ဒါအရင်ကြိုက်တယ်ဒီ emulsion ကတော့ဒါကတော့သူနို့ရည်ဆန်တယ်အဓိကတော့သူကလည်း hydration အတွက်ပဲအဲ့တော့ review လေးလုပ်ပေးထားတယ်ဆိုတော့အဲ့ review လေးကိုမကြည့်ရသေးလို့ရှင်သွားကြည့်လိုက်ဒါပေမဲ့ဒီဥစ္စာကဖြူပါ January favorite ထဲမှာပါဝင်ပါတယ်ဒီဥစ္စာလည်းဗီဒီယိုထဲမှာပြသုံးပြဖို့တယ်အဲ့ဒါပါလဲဆိုလို့ရှင်ဒီ Elra story က air pine remedy ရဲ့သူတို့ရဲ့ cleansing water ပါဒီ cleansing water ကကြတော့သူကအဓိက makeup ဖြတ်တဲ့ဟာဒါပေမဲ့ဖြူပါ2020မှာ micellar water တွေကိုတန်းနိုင်တဲ့လောက် short သုံးတယ်ဖြူပါအဓိကအသက်က28နှစ်ဖြစ်နေပြီဆိုတဲ့အခါမှာဖြူပါ cleansing wipe တွေလုံးဝမသုံးတော့ဘူးအသားရည်ကိုလုံးဝမကောင်းဘူးအဲ့တော့ဖြူပါကcleansing water ကိုသုံးတယ်ပြီးတော့ cleansing cream တွေခုနောက်ပိုင်းသုံးလာပြီပေါ့နော်။ဘာဖြစ်လို့ဆိုတော့ကိုရီးယားမတိမတာနဲ့ပါပြီးတော့ collagen တွေပျက်စီးလာပြီပြီးတော့ဖြူပါဆိုလို့ရှိရင်မျက်နှာကအရင်တော့ oily skin သမားဆိုပေမဲ့အရန်ကို dry ဖြစ်တဲ့မျက်နှာနေရာတွေလည်းရောက်လာပြီအရေးကြောင့်မဖြစ်ချင်ဘူးကွယ်တင်မလားစောစီမအိုချင်ဘူးအဲ့ခါကျတော့ဖြူပါ cleansing micellar water နဲ့ cleansing wipes တွေကိုရှောင်ပြီးတော့ဖြူပါ cleansing water သုံးတာဒါကုန်သွားပြီဒါဘူးကုန်ပေါ့နော်။ဒါကဖြူပါရဲ့ one of the favorite ပါဟိုတော့ဖြူပါမျက်နှာတစ်ပြောပါမယ်ဒီမျက်နှာတစ်ကတော့ဖြူပါဟိုသုံးလိုက်နဲ့ဆိုတော့ဒီဇင်ဘာတွေကသုံးနေ January ထိပေါ့နော်အဲ့ဒါဘာလဲဆိုလို့ရှင်ဒီ MTK ဆိုတဲ့ brand ကနေထုတ်ထားတဲ့သူတို့ရဲ့ဒီfoaming cleanser ဆိုတော့ဟိုအားလုံးဖြူပါပြပြီးသွားလာတော့မသိဘူးဒါပေမဲ့ဒီဥစ္စာအတွက်ညှစ်လိုက်တာနဲ့အမြုပ်ပဲတန်းထွက်တယ်အဲ့တော့မျက်နှာတစ်ဆက်ပြာတွေကိုဖြူပါဂျားထဲမှာပြောင်းသုံးတတ်တယ်ဘာလို့ဆိုဖြူပါရဲ့ skin problem ကြီးဖြူပါပြောင်းသုံးလေးရှိတယ်ဒါပေမဲ့ဖြူပါမျက်နှာကဝက်ချန်လည်းမထွက်ဘူးပုံမှန်ပဲငြိမ်နေတယ် okay ဒီတိုင်းလေးပဲဆိုရင်တော့ဖြူပါကဒီ cleansing foam လေးကိုသုံးတယ်သူကတော့အဓိကSantella extra ပေါ့နော် Santella extra ဖြစ်တဲ့အတွက်ကြောင့်ပြောလို့စေးမြင့်ခွာပါတော့မျက်နှာအသားရည်ကို healing power ကောင်းတယ်ပြီးတော့အနာစာတွေရှိရင်အဖုတွေပါတယ်ရှိရင်ပိုးတက်ပေးတယ်မြင်မြင်ပျောက်တယ်ပြီးတဲ့ခါကျတော့ तू ကလေဒီ anti aging နဲ့ anti bacterial ဓာတ်လည်းပါဝင်တဲ့အတွက်ကြောင့်ကောင်းတယ်ပေါ့နော်အဲ့တော့ဒီထက်အမြုပ်ကလေးကိုပြပါတစ်ချက်ထုတ်ပြမယ် review လေးကိုလည်းပြပါပြင်ပေးလုပ်ပေးပါမယ်ဒီမှာဆိုလို့ရှိရင် तू ကထုတ်လိုက်တာနဲ့ဒီလိုဒီမှာကြည့်အမြုပ်လေးတွေတီးအဲ့တော့ဒီဥစ္စာကိုသုံးတယ်ဖြူပါဒီအရင်လတော့ဖြူပါတို့ဒီဟိုဆက်သွားတယ်လေခရီးသွားတော့ဖြူပါတို့ဟိုအောင်သွားတာဘယ်လိုခေါ်လဲချင်းလီနယ်ကိုသွားတဲ့ခါမှာဖြူပါမျက်နှာအရန်6တယ်6တော့ဖြူပါပုံမှန် cleanser သုံးလို့မရဘူးပုံမှန် cleanser တွေကဖြူပါတို့မျက်နှာတစ်ပြင် तू က auto 6အောင်လုပ်တာလေဆိုတော့အရန်6တဲ့နေရာမှာသွားပြီးတော့ဘလို့နည်းနဲ့မှအဲ့လိုမျိုးရိုး cleanser gel cleanser ဘလို့မှသုံးလို့မရတော့ဖြူပါဒါလေးပဲသုံးတာအရန်ဆင်ပြေတယ်အဲ့တော့အရန်လည်းကြိုက်တယ် तू ကဘယ်အသားရပဲဖြစ်သုံးလို့ရပြီအရန်နူးညံ့တယ်ကလေးရအစားသုံးလို့ရတဲ့ပစ္စည်းဆိုတော့ဖြူပါဒါလေးကိုလည်း review လုပ်နောက်တစ်ခုကဘာလဲဆိုလို့ရှင် bio oil ပါ bio oil ရဲ့သူတို့ရဲ့အသစ်ထွက်တဲ့ gel ပေါ့နော်သူတို့ရဲ့အသားရည်ဆွပြည့်စေသော gel တဲ့ bio oil ကကြတော့သူတို့ကမြန်မာစကားလုံးနဲ့ရေးပေးထားတဲ့အတွက်ကြောင့်အချို့လူတွေ ingredient အကြောင်းတွေနားမလည်တာတို့ဘာတို့အတွက်ဆိုလို့ရှင်အရန်အဆင်ပြေတယ်ဒီ product launch ပွဲလေးကိုလည်းဖြူပါတက်ရောက်ခဲ့တယ်နေတာကုန်တော့မယ်ပေါ့နော်ဒီမှာကြည့်တဝက်ပေါ့နော်တဝက်ကုန်တော့ဖြူပါဒါအောင်မျက်နှာတော့မလိမ့်ဘူးပြီးတော့တော်တော်သုံးလို့ကောင်းတယ်သီလားဘာလို့လဲမသိပြောပါအဲ့လိုမျိုးတင်မားတွေပေါင်နေပြီးတဲ့ခါကျတော့လက်ဒီတတောင်ဇစ်တွေဒူးကောင်းနေရန်ကို6တဲ့အချိန်မှာဒီမှာလိမ့်နေ scrub တွေတိုက်ပြီးလိမ့်နေပြီးတဲ့ခါကျတော့ဟိုဘယ်လိုမျိုးအချိန်တွေလဲဆိုလို့ရှိရင်အဲ့လိုမျိုးအသားရည်ကို glow ဖြစ်ခြင်းတဲ့အချိန်ခါမျိုးမှာဆိုရင်လိမ့်နေဒါလေးကိုအရန်ကြိုက်ပါတယ်तू ကတော့အဓိကလို့ဟို bite တို့ဘာတို့ပြီးလို့ရှိရင်အဲ့လိုမျိုးအသားတွေအကြောပြတ်တဲ့နေရာတွေဆိုလို့ရှိရင်လိမ့်ရတာလဲပို့ပြီးတော့အဆင်ပြေနိုင်တယ်အဲ့တော့ dry ရန်ဖြစ်တဲ့လူတွေသုံးကြည့်ပါမျက်နှာကိုတော့recommend မပေးဘူးဒါပေမဲ့ဖြူပါbody
ခုလုံးပေါ့နော်ကြိုက်တဲ့နေရာတော့အရန်ကိုအဆင်ပြေတယ်အသားကိုလိမ့်လိုက်တာနဲ့ချက်ချင်းကိုစိုးပြီးတော့ချက်ချင်းကိုဣသွားတယ်ထဲမှာပါတယ် Bio Wire နာမည်ကြီးပဲပေါ့နော် Spray ထဲမှာဆိုပြောပါ Max လေးပေါ့ပြောပါဒီ Max ကတ်တာကတော့2019ကလေးကပြောပါအတွက်ကအကျင့်ဖြစ်နေပြီဆိုတော့ပြောပါ Max တွေကတ်တယ်ပြောပါတက်နိုင်တဲ့လောက် Max တွေကို1500တန်းနေစပြီးတော့ဈေးကြီးတဲ့အထိအကုန်လုံး try နေလက်ဆောင်တွေလာပို့ရင်လည်းအကုန်ကတ်တယ်နေ့တိုင်းကတ်တယ်အဲ့ဒါကြောင့်မလို့ပြောပါမျက်နှာခုနောက်ပိုင်းတော်တော်လေးကို glowy ဖြစ်လာတယ်လုံးဝ moisturize ဖြစ်လာတဲ့ထဲမှာလည်းပါတယ်ပေါ့နော်အဲ့တော့ဒါတွေကတော့ပြောပါသုံးခုသမျှတွေမှာအကြိုက်ဆုံး mask တွေအခွန်လေးတွေပြောပါတင်ထားတာပါဘာလို့ဆိုတော့အရင်တော့ပြောပါ mask ကြိုက်တယ် mask ကြိုက်တယ်ပဲပြောနေတာဘယ်ဟာတွေလဲလို့ပြောပါအားလုံးမပြောပြရဘူးเนาะဆိုတော့ okay အဲ့တော့ပြောပါအရင်ကြိုက်တဲ့ထဲမှာဒီ SheroChing ရဲ့သူ mask တွေပါတယ်ဒီသူကတော့နည်းနည်းဈေးများတယ်အကုန်လုံးကတစ်ခုကို2500 3000နန်း3500အဲ့လိုမျိုးတွေကြီးပဲဆိုတော့အကြိုက်ဆုံးလို့ဘာလို့ပြောလဲဆိုတော့သူတို့ကအသားကြီးပေါ်မှာလုံးဝဟိုကတ်လိုက်တာနဲ့မျက်နှာအသားကြီးပေါ်မှာတလွှာရင်းကြတယ်မျက်နှာကိုပူခြင်းမရှိဘူးserum တွေအများကြီးပါတယ်ကပ်ပြီးတာနဲ့ချက်ချင်းအသားကြီးတင်းတာကိုခံစားရတယ်ပြောပါအဲ့ဒါကြောင့်မကြိုက်ပါတယ်ဒါကတော့အဲ့ဒီ SheroChing ကဟာလေးတွေပေါ့နော်နောက်တစ်ခုကတော့ပြောပါ Masuri ကိုကြိုက်တယ်ဒီ Masuri ကတော့ဈေးလဲတက်တာတယ်အားလုံးလည်းသိပြီးသား City Matte တို့ကြိုက်တဲ့နေရာမှာဝယ်လို့ရတယ် Masuri ရဲ့ဒီဒါကတော့ Aloe Vera နဲ့ဟာလေးပေါ့နော်ဒီတစ်လလုံးမှာဒီ Masuri ရဲ့ Aloe Vera ဟာသုံးတယ်ပြီးတော့နောက်တစ်ခုကပြောပါ wine နဲ့ထုတ်ထားတဲ့ဟာကိုသုံးတယ် Masuri မှာလည်းအဲ့လိုမျိုးသူကအမျိုးအစား6မျိုး9မျိုးလောက်ရှိတော့ကြိုက်တဲ့ဟာရွေးချယ်ပြီးသုံးလို့ရပါတယ်Garnier ကတော့ဒါအခုနောက်ပိုင်း review တွေရောရှင်းသမျှလူတွေရော promote လုပ်နေရတယ်အရန်ဟိုတော့နာမည်ကြီးနေပစ္စည်းပေါ့ Garnier ထဲမှာပြောပါဒီဥစ္စာကိုကြိုက်တယ်ဘာဖြစ်လို့လဲဆိုတော့သူက vitamin C အဓိကပါဝင်ပြီးတော့ oily skin သမားတွေနဲ့ဟုတ်တယ် vitamin C အဓိကပါဝင်ပြီးတော့သူ hyaluronic acid ပါတယ် lemon ပါတဲ့အတွက်ကြောင့်အဓိကမျက်နှာနေလောင်ထားတာတို့အမဲဆက်ရှိရတို့အမာရွတ်ရှိရတို့အတွက်ဆိုကောင်းတယ်နေ့စဉ်နေ့တိုင်းတော့ကတ်စရာမလိုပါဘူးဒါပေမဲ့တစ်ပတ်ကို2ခါလောက်ကတ်မယ်ဆိုရင်တိတတာနဲ့ဒီအမဲဆက်တွေလျော့တယ်ပေါ့နော်ဒါလေးကို try ကြည့်စေချင်ပါတယ်အခုကဘယ်သူသွင်းတာလဲတော့မသိပေါ့နော်ဆိုတော့ဒါတွေကိုဟိုမှာဝယ်လို့ရတယ် Clover မှာဝယ်လို့ရတယ်ဒါက Total Solution ဆိုတဲ့ Korea brand ကထုတ်ထားတဲ့ mask တွေပါဒီ mask ကလေဘာလို့လဲတော့မသိအရန်ကတ်လို့ကောင်းတယ်ဒါပေမဲ့သူ့ရဲ့ effectiveness ကိုကြည့်မယ်ဆိုရင်လည်းအဲ့လောက်ကြည့်တော့မဟုတ်မျက်နှာကို soothing ဖြစ်စေတယ် soothing ဆိုတော့နည်းနည်းအေးမြစေတယ်ပြီးရင်အနာစားရရှိရင်ရောင်နေရမျိုးရှိရင်တက်တာစေတယ်ပြီးတော့ချောချောလေးဖြစ်သွားတယ် moisturize ဖြစ်တယ်နည်းနည်း glow ဖြစ်တယ်ပေါ့နော်အဲ့သဘောပဲဒါပေမဲ့ဟိုသူ့ကိုကတ်လို့ကောင်းခြင်းကလေသူ့ကိုယူပြီးမျက်နှာပေါ်မှာကတ်လိုက်တာနဲ့သူကတလွာတယ်သူလည်းခုန SheroChing လို့ပဲနည်းနည်းမျက်နှာပေါ်မှာနေလို့အရန်ကောင်းတဲ့ texture နဲ့လုပ်ထားတဲ့ sheet mask ဖြစ်တယ်ဒါလေးကတော့ Clover မှာရပြောသလိုပဲဈေးနှုန်းကတော့2000ကျော်3000လောက်တော့ရှိမယ်ပြောပါဒီတေးတော့မသိဘူးနော်ဒါတွေနှစ်ခုစလုံးလက်ဆောင်ရထားတာဆိုတော့ဒါပေမဲ့လက်ဆောင်ရပြီးသုံးပြီးတော့အခွန်အောင်သိမ်းထားလောက်အောင်ထိကြိုက်တယ်ဆိုတော့ဒါမိုက်တယ်အဲ့တော့ဒီ mask တွေကဒါပြောပါခုနကပြပြသွားတဲ့ mask တွေအကုန်လုံးကဒါပြောပါ January ထဲမှာသုံးတာဒါပေမဲ့အချို့ mask တွေဆိုပြောပါလွတ်ပစ်လို့ပေါ့နော်မရှိတော့တာဒါပေမဲ့တော်တော်ကြိုက်တဲ့ဟာလေးတွေအားလုံးကိုပြဖို့ပြောပါ save ထားတာဖြစ်ပါတယ်ဒါ January ထဲမှာပြောပါရဲ့ skin care favorite တွေပါအဲ့တော့ skin care ထဲမှာနောက်ဆုံး favorite ကတော့ပြောပါအားလုံးကို review နောက်လာထဲမှာပေးနိုင်မယ်လို့တော့ထင်တယ်ဘာလဲဆိုပြောပါအခုမှအသစ်သုံးနေတဲ့ဒီ crystal ဆိုရဲ organic rebel oil ပေါ့နော်သူကတော့ natural product ပေါ့ဆိုတော့ဒီဥစ္စာဒီအဓိကသူ့ထဲမှာ grapeseed oil ရယ်ပြီးတော့ jojoba oil ရယ်ခြား essential oil တွေပါဝင်တဲ့အတွက်ကြောင့်သူကတော့အဓိကမျက်နှာကို rebel oil ဆိုတဲ့အတိုင်းအနာစာရှိလို့ရှင်သူက repel လုပ်ပေးတယ်ပြီးတော့ဒီဖြိုးပါတော့ဒီမျက်လုံးအောက်တွေလိမ့်လို့ရတယ်အသက်ကြီးရဲ့သူတွေမျက်လုံးအောက်တွေလိမ့်လို့ရတယ်ဘာလို့ဒါကို try လဲဆိုတော့ဖြိုးပါကဟိုအမာရွတ်ပြောက်ချင်တယ်ဖြိုးပါဒီနှခမ်းတစ်ဝိုက်မှာဒီ November December တော့ဇက်တိုက်ဘူးပေါက်တာအဓိကတော့ဖြိုးပါအရန်အဆက်နဲ့အချင်းဇက်တွေအရန်စားပြီးအစားမရှောင်လို့ပေါက်တာပေါ့နော်ဆိုတော့အဲ့တော့ဗီဒီယိုတွေအားလုံးသွားကျင်သိလိမ့်မယ်ပြပါမျက်နှာမှာအဲ့တော့ဆိုတစ်ချိန်လုံးဘူးလေးတွေရှိတယ်ဆိုတော့အဲ့တော့ကိုပါကိုကလိမိပြီးတော့ကြံခဲ့တဲ့အမာရွတ်တွေကိုပြပါချက်ချင်းပျောက်ချင်တယ်ဘာဖြစ်လို့ဆိုတော့လာပိုင်းမဲကြာသေးတဲ့အမာရွတ်တွေဆိုတာပြန်ကုရင်ပျောက်နိုင်တယ်လေအဲ့ဒါကြောင့်မလို့ပြပါပျောက်ချင်တာပေါ့နော်ဆိုတော့တစ်ခါလေကြာလို့ရှိရင်ကို့မှာပေါက်နေတဲ့အမာရွတ်ကတစ်နှစ်လောက်ရှိပြီဆိုလို့ရှိရင်အဲ့အမာရွတ်ကိုကုဖို့ဆိုတာတော်တော်အချိန်ယူရမယ်ဒါပေမဲ့အခုမှဖြစ်တဲ့အမာရွတ်ဆိုရင်ချက်ချင်းကုကြည့်ရင်တော့ထိရောက်မှုရှိမရှိတော့ပြပါတေချာတော့မသိဘူးဒါပေမဲ့အဲ့ဒါကုကြည့်မလို့ဆိုပြပါဒါကို try နေပါတယ်အဲ့တော့ဒါလေးကို try နေရင်လည်းကြိုက်တာကပြပါဒါဒီဖြိုပါအတွက်ကဒီ wine ကမနောက်ညဖြိုပါသုံးတယ်ဒါပေမဲ့ဖြိုပါထင်တာတော့အရန် wine လေးဖြစ်တဲ့သူတွေဆိုရင်ညဘက်ပဲသုံးလို့ရတယ်ဖြိုပါတော့ combination skin ဖြစ်တော့ဖြိုပါမနောက်ညသုံးတယ်toner ပြီးတာနဲ့ဒါကိုတန်းသုံးတယ်မနက်ကိုပေါ့နော်ညဘက်ဆိုလို့ရှိရင်တော့ဖြိုပါ toner ပြီးလို့ရှိရင်emulsion ဒါမှမဟုတ် essence တို့နည်းနည်းပျော့တဲ့ဟာသုံးတယ်ပြီးတော့မှဒါလေးကိုလိုအပ်တဲ့နေရာကိုလိမ့်ပေးတယ်ပြီးမျက်လုံးအောက်တွေပါလေလိမ့်ပေးတယ်တော်တော်လေးအဆင်ပြေတယ်အဲ့တော့ဒါလေးကိုနောက်ကျ review လုပ်ပေးမယ်ပေါ့နော်အခုလောလောဆယ်တော့ဒါ favorite ထဲမှာပါပါတယ် skin care ပြီးတော့ရင်တော့ makeup favorite ကိုသွားလိုက်ပါမယ် okay makeup ထဲမှာဆိုရင်တော့ပြပါ makeup အဆင့်စလိမ့်ပြီဆိုရင်ပြပါအများအားအားလုံးပြောတယ် sunscreen is very essential ပေါ့နော်အဲ့တော့ပြပါက sunscreen ထဲမှာအားလုံး regular ပေးပြီးသားဒီ my pretty skin က sunscreen လေးကိုကြိုက်တယ်ဒီ sunscreen ဒီ clear sunscreen ဖြစ်တဲ့အတွက်ကြောင့်ဘယ် makeup လိမ့် sunscreen ကြောင့်မျက်နှာပြာသွားတာတွေဖြူသွားတာတွေဝါသွားတာတွေမဲသွားတာတွေမဖြစ်တော့ဘူးပြီးတော့ तू က snail ပေါ့နော် snail ဆိုတော့ဒီတကယ်တို့ခီးဝါရတဲ့ serum နဲ့ထုတ်ထားတဲ့အတွက်ကြောင့်အသား dry ဖြစ်တဲ့လူလည်းသုံးလို့ရတယ်ဆိုချောလေးပြီးတော့ sunscreen နဲ့မကောက်ဘူး sun primer ဖြစ်တဲ့အတွက်ကြောင့် makeup လိမ့်ဖို့ပါ ready ဖြစ်တော့ဒါလေးကိုရမ်းကြိုက်တယ်သုံးပြနေတယ်တခုပဲ
ဘာလို့မှမသိဘူးဖြိုးပါညှစ်လိုက်တိုင်းလို့ညစ်ပတ်ပြီးတလူးနေပြီးတော့ဘေးတွေကိုထွက်ကြနေအဲ့တခုပဲဖြစ်တယ်ဒါမှကျန်တာအကုန်လုံးဆင်ပြေတယ်အရန်ကြိုက်လို့လည်းဖြိုးပါ review တင်ထားပါတယ်သွားပြီးတော့ကြည့်လို့ရပါတယ်ဖြိုးပါတကယ်တော့ foundation favorite တော့မရှိဘူးဒါပေမဲ့ဖြိုးပါအခုဒီလထဲမှာ January ထဲမှာသုံးနေတဲ့ Hearty ကသူတို့ရဲ့ဒီဗာလဲ Bulletproof concealer လေးကြီးကြိုက်တယ်ဒီနှစ်ခုစလုံးကတော့အမှန်တမ်းပြောရင်ဖြိုးပါပုံမှန်သုံးနေကြ concealer ဖြစ်တဲ့ Maybelline Age Rewind လောက်တော့မကောင်းဘူးဆိုပေမဲ့သူကနဲ့သူဈေးနှုန်းရနဲ့ဟိုသူ့ရဲ့ကာလာအနေထားအရာဆိုလို့ရှင်တော်တော်လေးကောင်းတဲ့ထဲမှာပါတယ်ဖြိုးပါကဒီထဲကပန်းရောင်လေးဆိုလို့ရှင်ဖြိုးပါအသားရောင်နဲ့ကွက်တီဖြစ်တဲ့ကြောင့်ဖြိုးပါအနာစားတွေဖုံးဖို့ဒီနှခမ်းကြားတို့ဒီကြားတွေလိမ့်ဖို့ဆိုဖြိုးပါသုံးတယ်ဒါလေးကတော့ under eye အတွက်သုံးတယ်ပြီးတော့ဖြိုးပါစီမှာ makeup class လာတက်တဲ့ကောင်မလေးတွေကိုဆိုလည်းဖြိုးပါအမြဲတမ်းပြပြဒီနှစ်ခုကိုအမြဲညွန့်နေပေါ့နော်ဘာလို့ဆိုတော့သူကဈေးလဲတက်တာတယ်တော်တော်လေးလဲ blending လုပ်ရတာကောင်းတယ်တော်တော်လေး4နာရီလောက်ကတော့ AC ခံတယ်ပေါ့နော်အဲ့တော့ဒါလေးကို try ကြည့်ပါဒါ Hearty ကနေထုတ်ထားတဲ့သူတို့ရဲ့ဒီ concealer ပေါ့နော်အဲ့ဒါပြီးတဲ့ခါမှာဖြိုးပါ powder ပေါ့ powder တော့ဒီ Masuri ကနေပြီးတော့သူတို့ထုတ်ထားတဲ့ two way powder လေးကိုကြိုက်နေတယ်ဖြိုးပါသုံးတဲ့နံပါတ်ကတော့25ဖြစ်ပါတယ်ဖြိုးပါဒီဟာလေးသုံးတယ်ညစ်တိညစ်ပတ်တွေလည်းဖြစ်နေပေါ့နော်ဆိုတော့နံပါတ်25ဒီဟိုနည်းနည်း beige color ဖြစ်တယ်မြန်မာအသားရောင်နေနဲ့ကြိုက်တယ်ပြီးတဲ့ခါကျတော့အနှံ့တော့နည်းနည်းပါတယ်ဒါပေမဲ့အဲ့လောက်ထိမဟုတ်ဒါပေမဲ့ဖြိုးပါဘာကိုကြိုက်တာလဲဆိုတော့ तू ကလေတိတိတတ်တာနဲ့မျက်နှာကို smooth ဖြစ်စေတယ်ဘယ်လို foundation ဘယ်လို concealer ပဲသုံးထားတာပေါင်အချို့ဆိုလို့ရှိရင်ပေါင် two way powder ရရိုက်လိုက်လို့ရှိရင်ဟိုအရန်ထူလက်ပြစ်ထားပြီးအရန် cakey ဖြစ်သွားမျိုးရှိတယ်ဒီဥစ္စာလုံးဝမဖြစ်အဲ့တော့ဒါလေးကို try ကြည့်စေချင်တယ်ဆိုတော့ကျွန်တော်တို့ကမျက်ခုံးမွေးဆွဲတာမျက်ခုံးမွေးဆွဲတာကဒါလည်း Hearty ကပဲ Hearty ကနေပြီးတော့သူတို့အသစ်ထပ်ပြီးမိတ်ဆက်လိုက်တဲ့သူတို့ရဲ့ဒီ40 brown marker ပေါ့နော်ဒီအတိကတော့ဒီမှာဒါပါဒီလိုမျိုးထိပ်ပိုင်းလေးရပါတဲ့အတွက်ကြောင့်ဖြိုးပါလို့ငပြင်းနေပြီးတော့မျက်ခုံးကိုလို့အမြင်လေးတွေဆွဲခြင်းတဲ့သူအတွက်ဆိုအရန်အဆင်ပြေတယ်အရင်တော့ကဘယ်လာကထုတ်တဲ့ 3D ဟာနဲ့တူတူပဲဒါပေမဲ့ဒီဥစ္စာ 4D ဆိုတော့၄ချောင်းဖြစ်သွားပါတော့ပြီးတဲ့ခါကျတော့သူကပို့ပြီးတော့ကြခံတယ်တကယ်ပါ try ကြည့်ပါဒါလေးကို try ကြည့်စေချင်ပါတယ်ဒါလေးက beauty favorite ထဲမှာပါပါတယ် lipstick favorite lipstick ကကြတော့ Mille brand ပေါ့နော်ဒီလထဲမှာအားလုံးလည်းသိမှန်တယ်ပြော Mille brand တွေကိုသုံးဖြစ်တယ်Milleတွေကမှာ lipstick နှစ်ချောင်းပေါ့နော်နောက်တစ်ချောင်းပဲlipstick နှစ်ချောင်းပြပကြိုက်နေတယ်ဒါကတော့သူတို့ရဲ့Love is on fire ဆိုတဲ့ထဲက Girls and Love ဆိုတဲ့နံပါတ်03ပေါ့နော်ဒီအရောင်လေးကိုပြပါ swatch လုပ်ပြမယ်သူကတော့နည်းနည်းအဲ့လိုမြင်ငပိရောင်လိုဒါပေမဲ့အဲ့လို make up ရောင်ဘက်လည်းသွားတယ်အဲ့လိုမျိုးအရောင်လေးပါလှတယ်တော်တော်လေးလှတယ်ဆိုလိုက်လို့ရှင်လေဒီအရောင်လေးပြီးရဲ့ခါကျတော့နောက်တစ်ခုကတော့ Mille ရဲ့ tattoo velveting ဆိုတဲ့ဟာလေးအဲ့ထက်တော့အနီရောင်ပြပါအားလုံးလည်းသိရတယ်ပြပါမှာတင့်ကမရှိလို့မရဘူးရှိရင်လည်းအနီမအနီပြပါအဲ့လိုမျိုးဆိုဒီရောင်လေးဆိုရဲနှစ်ခုစလုံးက finish ကတော့နည်းနည်းတူတယ်လို့ရှိရဒါပေမဲ့သူကပို့ပြီးတော့6တယ်ပေါ့နော်အဲ့တော့ဒီဥစ္စာကပို့ပြီးတော့6တယ်ဒါဒီအရောင်လေးဖြစ်တယ်ဒါကတော့တင့်က6တယ်တော့မဟုတ်ဘူးဒါပေမဲ့နှာခေါင်းပေါ်မှာသူကပို့ပြီးဆွဲတယ်အဲ့တော့ဒီနှစ်ခုကဒါဖြိုးပါရဲ့ lipstick favorite ပါ Mille product ပဲပါလဲဆိုလို့ရှင်ဖြိုးပါ mascara အသစ် try နေပါတယ်အဲ့တော့ mascara အသစ်ထဲမှာဒီ mascara ကိုကြိုက်တယ်ပြဿနာတစ်ခုပဲရှိတယ်ဒီ mascara ကစိုးလိုက်လို့ရှင်တကယ်အမှန်ကန်ကောင်းတာဗာလဲဆိုတော့ကော့သွားတယ်အဲ့မဲ့တစ်ခုပဲဗာလဲဆိုလို့ရှင်သူ့ထဲမှာအမွှေးမြင်လေးတွေပါတဲ့အတွက်ကြောင့်အချို့တေချာမလုပ်လို့ရှင်ဒါမှမဟုတ်လို့ရှင်အဲ့လိုမတော်တဆမျက်လုံးတွေကိုဒီထဲမှာပါတဲ့ fiber လေးတွေဝင်တတ်တယ်အဲ့ဒါတော့သတိထားပြီးခြေရမှာပေါ့လေဒါကိုယ့်ရဲ့ကျွမ်းကျင်မှုနဲ့ဆိုင်နေဒါပေမဲ့ဒီ mascara လေးကအဲ့အမြင်တွေပါလို့လားလည်းမသိဘူးသူကတော်တော်လေးကိုစိုးလိုက်တာနဲ့ထူသွားစေတယ်စိုးလိုက်တာနဲ့ကော့သွားစေတယ်တော်တော်လေးကိုကောင်းပါတယ်ဒါ Mille ရဲ့သူတို့ရဲ့ဒီ super mascara ဆိုတဲ့ mascara အသစ်ကလေးဖြစ်ပါတယ်ပြရမယ်နောက်တစ်ခုကအားလုံးစိတ်ဝင်စားမယ်လို့လည်းထင်တယ်ဗာလဲဆိုလို့ရှင်ဖြိုးပါဒီအခုဒီလထဲမှာဖြိုးပါသုံးနေတဲ့ဈေးသက်တာတော့ eyeshadow palette လေးပေါ့နော်ဒီဥစ္စာကတော့ဒီဟာလေးပါသူကကြတော့အဓိက Colourpop Cosmetics ကသူတို့ထုတ်ထားတဲ့ California လားဘာလားမသိအဲ့ eyeshadow palette ကိုသူက dupe ထုတ်ထားတဲ့ဟာဒီဥစ္စာကပြမယ်ဒီ color လေးတွေအဓိကတော့ color ကဖြိုးပါအကြိုက် color တွေပေါ့နော်ဖြိုးတော့ natural tone တွေဖြစ်တယ်ပြီးတော့ warm tone တွေဖြစ်တယ် art tone တွေဖြစ်တဲ့အတွက်ကြောင့်ဖြိုးပါကြိုက်တယ်ဒီထဲမှာဖြိုးပါအသုံးပြဆုံး color ဒီလိမ္မော်ရောင်လေးသုံးတယ်ပြီးတော့ဒီအရောင်လေးသုံးတယ်ပြီးတော့ဒီ color လေးသုံးတယ်ပြီးတော့ glitter လေးဆိုအရင်လှရတယ်ဒါပေမဲ့ဖြိုးပါတေချာမသုံးပြဘူးပေါ့နော်အခုဆိုမျက်လုံးထဲမှာဖြိုးပါဒီထက်အရောင်လေးတွေနဲ့ခြေထားတာပေါ့နော်ဒီမျက်လုံးထဲမှာအဲ့တော့ tutorial လည်းလုပ်ပေးမယ်ဒီဥစ္စာလေးကိုဖြိုးပါသုံးတာ2ပတ်လောက်ပဲရှိသေးရဆိုတော့လေဒါပေမဲ့ color ထွက်ကတော့ဘယ်လိုလဲဆိုရင်အရင်တောက်နေအောင်မထွက်ပေမဲ့ color ထွက်တယ်သုံးတယ်ပြီးတော့ခရီးတွေပိုင်းသွားရင်လည်းအဆင်ပြေပါဘူးဆိုတော့ဒီထဲမှာ shimmer color တွေရော matte color တွေရောပါတော့ဖြိုးပါပါးမြီတွေရောရှိသမျှဟာတွေရောအကုန်လုံးဒါနဲ့ပဲစိုးရတာဖြိုးပါကြိုက်တယ်အဲ့တော့ဒါလေးကိုကြိုက်နေပါတယ်ဒါဟိုဟာလောက်ပဲပေးရတယ်1200ပဲပေးရတယ် online shopping တကူကနေပြီးတော့ဖြိုးပါညီမလေးလုပ်တဲ့ online shopping ကနေဝယ်တာပါဒါလေးတော်တော်အဆင်ပြေတယ်အဲ့တော့ဟိုဥစားစိတ်ဝင်စားလို့ရှင်ဒီလိုမျိုး color natural tone color လေးတွေကြိုက်တယ်ပြီးတော့အဲ့လိုမျိုးဖြိုးပါလိုပဲ warm tone color တွေကြိုက်တယ်ပြီးတော့ထသွားထလာနဲ့ daily ချဲခြင်းနေဆိုလို့ရှင်ဒီထက်က color လေးတွေတစ်ခုပဲချဲအကုန်လုံးပဲရောချဲလှတယ်ဆိုတော့ဒီလိုမျိုး palette လေးက make လေးတွေမှာရှိထားတဲ့တယ်လို့ထင်ပါတယ်ပြီးတော့ eyeshadow palette လည်းပြီးသွားပြီဆိုတော့ဖြိုးပါနောက်တစ်ခုကတော့ဒီ perfume လေးတွေပြောခြင်းနဲ့
perfume ကတော့ဒါပြောပါတော့ဒီ Myst inspire perfume တွေပေါ့နော်ဆိုတော့ဒါတွေကဒီနိုင်ငံခြား luxury brand အနှံ့တွေကို inspire ပြန်လုပ်ပြီးပြန်ထုတ်ထားတဲ့ Myst perfume ဖြစ်တယ်ပြောပါဒီနှစ်ခုစလုံးကိုမနစ်တည်းသုံးတာပါမဟာရရသုံးတာဒါတော်တော်လေးကိုကုန်နေပြီနှစ်ခုစလုံးညီတူညတူကုန်အောင်သုံးပေးထားတာပေါ့နော်ဆိုတော့ဟိုကြိုက်တယ်ဈေးလဲတက်တာတယ်အကောင်လုံးကဒါတဘူးကိုမှ18000လားအဲ့လောက်ပဲရှိတယ်ဆိုတော့ကြိုက်တယ်ဖေဖသုံးနေတဲ့အနှံ့လေးတွေကဒီအနှံ့လေးတွေပါ Chanel အနှံ့ရယ်နောက်တစ်ခုက DNG ရအနှံ့တကယ်တော့ပြောဒီနှစ်ခုမှာပဲအနှံ့ကိုပိုကြိုက်လဲဆို DNG အနှံ့ကိုပိုကြိုက်တယ်သူက fresh ဖြစ်ပြီးတော့အထီးရောအမအောင်သုံးလို့ရတဲ့အနှံ့မျိုးပြီးတော့ fresh ဖြစ်ပြီးတော့lim la အဲ့လိုချင်းစုပ်စုပ်နဲ့ချင်းစုပ်စုပ်တော့မဟုတ်ပါအဲ့လိုချင်းနဲ့အနှံ့ဘက်ကိုသွားတယ်ပေါ့နော်အဲ့တော့တော်တော်လေး fresh ဖြစ်တယ်ပြကြိုက်တယ် body care တွေအတွက်ပေါ့နော်ဆိုတော့ဒါကကြတော့ BodyBody ကနေထုတ်ထားတဲ့သူရဲ့ Illuminating Glow White ဖြစ်တယ်သူကတော့အဓိကဒီထဲမှာကဘာနဲ့ထုတ်ထားလဲဆိုတော့အဓိက coconut white ရယ်sweet almond white ရယ်ပြီးတော့ illuminating ဖြစ်တဲ့အားလေးထည့်ထားတယ်သူက2ရောင်ထွက်တယ်ဒီဥစ္စာနည်းနည်းပို့ပြီးတော့ရင့်တဲ့အရောင်ပေါ့နော်ဆိုတော့သုံးမယ်ဆိုတော့ဒီလို shape ပြီးသုံးပေးရတယ်ဖြိုးပါအဓိက body မှာသုံးတယ်ပါဆိုတော့ဖြိုးပါ body glow ရတာအရင်ကြိုက်တယ်ဆိုတာဖြိုးပါပြီးတော့ဟိုဒူးပေါ်တော့ဖြိုးပါခေါင်းဝင်လေးဝတ်တာခေါင်းဝင်လေးဝတ်တော့လေခြေသလုံးလေးတွေပြောင်ပြောင်လေးဖြစ်နေတော့လှတယ်ဆိုပြီးတော့သုံးကုန်တော့မယ်ရောကုန်တော့မယ်ဆိုတော့တော်တော်လေးကြိုက်တယ်review လုပ်ချင်တဲ့လူတွေဒါမှမဟုတ် summer အတွက်လုံးဝ bikini ဝတ်ဖို့စဉ်းစားနေတဲ့သူတွေအတွက်ဆိုရင်ပြောပါဒါလေးကို try ကြည့်စေချင်တယ်တော်တော်လေးလှတယ်ဒီမှာပြီးတော့ဒါကမြန်မာပြည်ကပဲထုတ်တဲ့ဥစ္စာ natural brand ဖြစ်တဲ့အတွက်ကြောင့်အရင်စင်ပြေတယ်အနှံ့လေးလည်းတော်တော်မွေးတယ်ဒါလေးကို try ကြည့်ပါ BodyBody ကထုတ်ထားတဲ့ white ပါဖြိုးပါRupa ဆိုတဲ့ brand ပေါ့နော်ပြပအားလုံးဒီ hair oil လေးအတွက်လည်း review ပေးပြီးသားတယ် Rupa brand ရဲ့ဒါလည်းလို့ပဲမနှစ်ကလေးကဇက်တိုက်သုံးတာသူတို့ရဲ့ body butter ဆိုတာတော့ body lotion နဲ့အတူတူပဲပေါ့နော်အဲ့ဒီဥစ္စာမှမကြည့်ကုန်သွားပြီဒီဥစ္စာသူတို့ရဲ့ဒီပါလဲ indica ဆိုတဲ့ body butter ကိုသုံးပါတယ်ဒီ body butter ကဘယ်လောက်တောင်ကောင်းလဲဆိုပြတငယ်ချင်းတွေဆိုမျက်နှာပါသုံးတယ်ဘာလို့ဆိုပြတော့ခရီးသွားတော့အရန်ချမ်းတော့လေယောက်ျားလေးဆိုရင်ဒီဥစ္စာကိုမျက်နှာပါသုံးတယ်ဆိုတော့အရန်အဆင်ပြေတယ်သူက natural product ပဲပြီးတော့သူကလည်းမကြည့်နည်းနည်းလေးပဲယူတယ်နော်နည်းနည်းလေးပဲယူပြီးလို့ရှိရင်ပြတော့ပို့ချလိုက်သူကအစီ wine အစီဆိုတာအဲ့လိုမျိုးပေါ့အဲ့လို body butter တွေအဲ့လိုဟိုစိုးပြေစေတဲ့အစီတွေအများကြီးပါဝင်တဲ့အတွက်ကြောင့်တိတိလေးနဲ့တော်တော်လေးကိုတိတိကျကျသုံးလို့ရအဲ့လိုဒူးတွေပြီးတော့အဲ့လိုအသားရမ်းချောက်နေတဲ့ခါမျိုးတွေဆိုသုံးလို့ရတယ်ဒါကတော့မျက်နှာသုံးတဲ့ပစ္စည်းမဟုတ်ဘူးเนาะခန္ဓာကိုယ်သုံးတဲ့ဟာဒါပေမဲ့အရန်အဆင်ပြေတယ်သူ့ရဲ့အနှံ့လေးကတော့သူက mango နဲ့ orange အနှံ့လေးဆိုတော့နည်းနည်းလေး fresh လည်းဖြစ်တယ် fruity လည်းဖြစ်တယ်အရန်ကြိုက်တယ်အခုထင်တာပြထင်တာပြော favorite တွေအကုန်လုံးပြီးသွားပြီပြဘေးမှာယူထားတဲ့ဟာတွေအကုန်လုံးကုန်သွားပြီဆိုတော့ဒါပြ January favorite ပါအဲ့တော့အစအနေဆုံးကြည့်ရတဲ့သူတွေကိုအားလုံးကျေးဇူးအများကြီးတင်ပါတယ် follow အဟောင်းနေဆိုရင်တည်တယ်ဘာလို့ဆိုဖြိုးပါရဲ့ favorite video တွေကနည်းနည်းရှည်တတ်တယ်ဘာလို့ဆိုတော့တကယ်ပဲသုံးပြီးတကယ်ပဲကြိုက်တဲ့ပစ္စည်းတွေကို short review တွေပေးသွားတာဆိုတော့နည်းနည်းတော့ရှည်တယ်အဲ့တော့အပြီးထိကြည့်ရတဲ့သူတယောက်ချင်းစီကျေးဇူးအများကြီးတင်ပါတယ်ပြီးတော့ favorite လထဲမှာဘာတွေကြိုက်လဲဆိုတာကိုနောက်လာကိုရင်ပြန်ပြောပြပါမယ်အားလုံးပဲတတာ